နိုင်ငံရေးကျင်းသားဟောင်းတွေစုစည်းပြီးအကျဉ်းထောင်တွေထဲမှာကြန့်ရှိနေသေးတဲ့နိုင်ငံရေးကျင်းသားတွေစာပေဘဟုတုတ္တတိုးပွားလာစေဖို့နဲ့လေလာမှတ်သားမှုကနေရရှိတဲ့သိပညာနဲ့တိုင်းပြည်တည်ဆောက်ရမှာအထောက်ပံ့ဖြစ်စေနိုင်ဖို့အတွက်စာအုပ်စာပေလှူဒါန်းပွဲတစ်ခုကိုမတ်လ၈ရက်နေ့ကအင်စိန်ကျင်းထောင်မှာပြုလုပ်ခဲ့ပါတယ်အစိုးရကျင်းထောင်ထဲမှာရှိနေတဲ့နိုင်ငံရေးကျင်းသား38ယောက်ကိုနိုင်ငံရေးနဲ့ပတ်သက်တဲ့စာအုပ်တွေနိုင်ငံရေးကျင်းသားတွေကိုဖတ်ဆီကျင်တဲ့စာအုပ်တွေကိုသွားရောက်လှူဒါန်းကြတာဖြစ်ပါတယ်အခုလိုလှူဒါန်းနိုင်မှုအတွက်နိုင်ငံရေးကျင်းသားဟောင်းကြီးစုပေါင်းပြီးရန်ပုံငွေဈေးအောင်ပွဲတော်တွေပြုလုပ်ခဲ့ကြပြီးအဲဒီကနေရရှိတဲ့ငွေတွေပြည်သူတွေလှူဒါန်းထားတဲ့ငွေတွေနဲ့အခုလိုစာအုပ်တွေဝယ်ယူလှူဒါန်းတာဖြစ်ပါတယ်ကျွန်တော်တို့ဟိုတွတ်လာပြီးတဲ့နောက်ပိုင်းပေါ့လေကြံရင်းခဲတဲ့နိုင်ငံရေးအကျဉ်းသားတွေအတွက်အဲကျွန်တော်တို့ဈေးအောင်ပွဲတော်တွေလုပ်တယ်ဆရာကြီးဒီမှာဈေးအောင်ပြီးတော့အဲ့ဒီရရတဲ့ဟာနဲ့ပြည်သူတွေလှူဒါန်းတဲ့ဟာတွေစာအုပ်တွေလူကြီးစိတ်တော်မှရှိတဲ့နိုင်ငံရေးအကျဉ်းသားတွေရှိလာနေတာပါကိုစုစုပေါင်းနိုင်ငံကြီးဂျင်သာ38ယောက်ဟိုတယောက်ကို3ဦးခုတော့ကျွန်တော်လှူဒါန်းနိုင်ပါတယ်နောက်ထပ်လည်းကျွန်တော်တရက်ထောင်ကိုလှူဖို့အစီအစဉ်ရှိပါတယ်ပြည်သူတွေအနေနဲ့အကျဉ်းထောင်တွေထဲမှာနိုင်ငံကျင်းသားတွေကြန့်ရှိနေသေးတယ်ဆိုတာကိုသိရှိစေဖို့နဲ့အကျဉ်းထောင်တွေကနိုင်ငံကျင်းသားတွေစိတ်ထမကျစေဖို့အတွက်အခုလိုလွှာရောက်လှူဒါန်းတာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာဟုတ်ကဲ့